ပုံမှန်ဝဲဝဲရှိတဲ့အိနာအစုတွေကိုအစိုးရရဲ့ထောက်ပံ့မှုဒုတိယအကြိမ်အနေနဲ့အိနာအစုပေါင်း9သန်း4သိန်းကြုပ်ကိုတဲ့အိနာကို7000တောင်းလုံးနဲ့ထောက်ပံ့မှုအတွေ့ညွှန်ကြားထားပြီးဖြစ်တယ်လို့သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးဇော်ထေကပြောပါရတယ်။ပထမအကြိမ်ထောက်ပံ့မှုအနေနဲ့ဧပြီလအတွင်ကစားတောက်ကုန်း9မျိုးကိုအိနာအစု၄သန်းကြော်အထိဖြန့်ဝေခဲ့တာဖြစ်ပြီးတချို့မိသားစုဝင်တွေက9မျိုးအပြည့်မရခဲ့တာတွေရှိခဲ့ပါတယ်။ဒါပြင်စည်ရင်တဲ့မှာပဲကြံရစ်ခဲ့တဲ့အိနာအစုကလည်းတက်တမ၄သန်းကြော်အထိရှိခဲ့တယ်လို့ဆိုပါရတယ်။ အခုဒုတိယအကြိမ်မှာတော့ပုံမှန်ဝင်ဝင်ရှိတဲ့အင်နာဆူအားလုံးပေါင်း9သန်း4သိန်းကျော်ကိုကျက်200ဆီထောက်ပံ့ပေးရတော့မှာပါဒီလိုထောက်ပံ့ရမှာမူလက mobile payment ကနေတစဉ်ထောက်ပံ့မှုစီစဉ်ခဲ့ပေမဲ့လက်ရှိအချိန်မှာတော့မြို့နယ်၃မြို့နယ်ကသာရှေ့ပြေးအနေနဲ့ mobile payment အသုံးပြုထောက်ပံ့သွားမှာပါအင်နာဆူ9သန်း4သိန်းကျော်ကို မွေ1000စီထောက်ပံ့ပေးအတွက်ဘိုဟိုကောမဒီကညွှန်ကြားထားပြီးဖြစ်တာကြောင့်လာမယ့်တပတ်နှစ်ပတ်အတွင်းပေးအပ်သွားနိုင်ဖို့ရှိရတယ်လို့လည်းသမရာယုံပြောဆိုခဲ့ရှိသူဥသောထက်ကပြောကြားခဲ့ပါရရှင်